မင်္ဂလာပါရှင်2023ခုနှစ်ဖေဖော်ဝါရီလ28ရက်နေ့အတွက်မိုးလဝတနဲ့ဇလဝေဒသတင်းများကိုနေပြီးတော့မိုးလဝတနဲ့ဇလဝေဒညွှန်ကြားမှုအစည်းအဝေးမှာအထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့အောင်1ဒီဂရီဆက်စီယက်ရောင်းနေခဲ့ပြီ။ကချင်ပြည်နယ်မကွေတိုင်းဒေသကြီးနဲ့အေရီတိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆက်စီယက်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆက်စီယက်မှ4ဒီဂရီဆက်စီယက်အထိနဲ့နေပြည်တော်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆက်စီယက်မှ6ဒီဂရီဆက်စီယက်အထိပိုခဲ့ကောင်းရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချိန်ခန့်သားရှိခဲ့ပါတယ်။မြို့လိုက်ထူခြားတဲ့ညအပူချိန်အခြေအနေများမှာဟာခါမြို့မှာ2ဒီဂရီဆက်စီယက်နဲ့နမ်ဆန်မြို့နယ်တိတိမ်မြို့တို့မှာ10ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်။မှတ်သားဖွင့်ရာမွေချိန်များမှာလာရှို့မြို့မှာ 3.3 လမ်းမှာမူဆယ်မြို့မှာ 3.3 လမ်းမှာလိုင်းတဲ့မြို့မှာ 3.2 လမ်းမနဲ့မြကြီးနာမြို့နယ်မိုးကုံးမြို့မှာ 3.16 လမ်းမစီတို့ဖြစ်ကြပါတယ်။အမြင့်ဆုံးဘူချိန်စံချိန်တဲ့အနေနဲ့ကတော့2023ခုနှစ်ဖေဖော်ဝါရီလ26ရက်နေ့ညနေ3နာရီခွဲချိန်တိုင်းထွားချက်အရကွာမြို့မှာ 34.8 ဒီဂရီဆက်စီယက် 94.5 ဒီဂရီဖာရင်ဟိုက်ဟောင်းဖေဖော်ဝါရီလရဲ့အမြင့်ဆုံးဘူချိန်စံချိန်တဲ့ဖြစ်ပါတယ်။ရခိုင်စံချိန်ဟောင်းမှာ 34 ဒီဂရီဆက်စီယက် 93.2 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး1985ခုနှစ်ဖေဖော်ဝါရီလ15ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနအိုင်ခွဲချင်းမိုးလွေဝသကြုံမှာဖယ်ရရှိတဲ့ပုံအရမင်္ဂလာပင်လောအမြောက်ပိုင်းမှာတင်ကင်းစင်တလောင်းရှိနေပြီးကပ်ပလီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လောတို့မှာတင်အိမ်တိုင်းငင်မတိုင်အတင်တင်ဖြစ်တော့နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတင်အိမ်တင်တင်ဖြစ်တော့နေပြီးကျန်ဒေသတွေမှာတင်ကင်းစင်တလောင်းရှိနေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလွေဝသအခြေအနေပြပုံရမြန်မာနိုင်ငံလေပိုင်းနဲ့အထက်ပိုင်းဒေသတွေမှာလေပြင်းအားရောင်းနေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လောအခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လောအခြေအနေမှာဘင်္ဂလားပင်လောအမြောက်ပိုင်းမှာအများအပြားတန်ရနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လောတို့မှာတိမ်နေငင်မတိမ်တင်တင်ဖြစ်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငင်မလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင်မှာမြမကဲရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှ6ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်နဲ့အထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်တင်းတင်းပြုံးကောင်ချင်းပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာအများအပြားတန်ရပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရင်မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလွဝသနဲ့ဇလဝေဒခံမှတ်ချက်များကိုတင်ပြပါမယ်ရှင်။
ในปีนี้ในตัวไอ้ด้วยในแผ่นดินเนี่ยที่มรุปตาเชนีขมันจะมาแต่ในปีนี้มาเองในสองมุจิมานั่นเส้นในดีกรีเซลเซียสคุณนั่นเส้นในดีกรีฟาเรนไฮน์เนี่ยอันนี้สองมุจิมาต้องเส้นในดีกรีเซลเซียสก็เส้นตรงดีกรีฟาเรนไฮน์ด้วยสี่นายมาเองเช่นก็มีในนี้ตัวไอ้ด้วยในแผ่นดินเนี่ยที่มรุปตาเชนีขมันจะมาอันนี้เป็นตายาบะเมงอันนี้สองมุจิมาสกอดีกรีเซลเซียสเช่าเซ่าดีกรีฟาเรนไฮน์เนี่ยอันนี้สองมุจิมา ต้องเสร็จเลยดีกรีเซลเซียสก็เสร็จตรงดีกรีฟาเรนไฮน์ด้วยสี่นายมาเองแมนดารินมีในนี้ด้วยด้วยในแผ่นดินเนี่ยที่มรุปตาเชนีขมันจะมาแต่ในเดือนพฤษภาคมในสองมุจิมานั่นเส้นตรงดีกรีเซลเซียสคุณนั่นเส้นตรงดีกรีฟาเรนไฮน์เนี่ยมีสองมุจิมาต้องเส้นคุณในดีกรีเซลเซียสก็เส้นก็ดีกรีฟาเรนไฮน์ด้วยสี่นายมาเองน้องนี่ด้วยขมันเจนี่เนี่ยการ์โรนี่บีดองแมนดารินได้ดีดาจี มาคุยได้ดีดีปะกูได้ดีดีเอียร์ได้ดีดีเนี่ยยังคงได้ดีดีรู้มาเนี่ยผู้ใจมีอันเด้งเงยตัวละนายมาเองคุณจะมีอะไรกันรู้ที่คุณมีเรื่องอะไรเช่นทุกอย่างเนี่ยมูลค่าในสลาวิดาจะมีอะไรเปลี่ยนไปก็สิ่งที่พี่อาจจะมาชนะจะว่าเช่น